ိုင်ထိုင်လေးဆိုရှိတယ်အဲ့လိုအဓိကကော်ဖီဆိုင်လေးကြိုက်တာကော်ဖီဆိုင်လေးဆိုလို့ရှိရင်သဘောကျတော့တငယ်ချင်းတွေနဲ့အားတဲ့ချိန်တွေကြာရင်အဲ့လိုမျိုး hang out လုပ်တဲ့ချက်အားဆိုလို့ရှိရင်တော့ညနေပိုင်းနေပိုင်းပေါ့နော်ကော်ဖီဆိုင်တော့ထိုင်ဖြစ်တယ်ကော်ဖီကပုံမှန်အမှန်တိုင်းပြောရင်ကော်ဖီကြိုက်လို့မဟုတ်ကော်ဖီကိုမကြိုက်ဘူးဒါပေမဲ့အဲ့လိုကော်ဖီဆိုင်ထိုင်ရတာကြိုက်တာကော်ဖီဆိုင်မှာထိုင်ပြီးတော့အရင်ကဆိုကော်ဖီရိုင်းမတောက်အေးပဲတောက်တယ်ပြင်အဓိကကိတ်စားကိတ်တွေပါအရင်ကြိုက်တော့ကိတ်စားတယ်ဒါအခုနောက်ပိုင်းတော့ကော်ဖီကိုအဲ့အချင်းဖြစ်လာနည်းနည်းလေးတောက်တတ်တဲ့အချင်းပေါ့နော်အဲ့လိုလေးတော့လောက်လာဒါပေမဲ့ပြောရလို့ရှင်ကဖင်းတက်နေတဲ့ဒါလီနဲ့ကတိုက်တော့မတည့်ဘူးပေါ့နော်မတည့်တာအဲ့လိုဆိုတော့အဲ့လိုဘာမှမရှိဘဲနဲ့အစားမရှိဘဲနဲ့တောက်လိုက်လို့ရှင်အရန်ရှင်တုံနာကြီးအတနေကုန်နေလို့ထိုင်လို့မကောင်းတာမျိုးတွေတော့ဖြစ်တတ်တယ်အဲ့မဲ့အဲ့လိုကော်ဖီဆိုင်ကိုကြိုက်တာသဘောကျတာသူတို့ပြင်ဆင်ထားတာလေးအဲ့လိုမျိုး location ဟိုလေးလောက်ထားတာလေးပေါ့နော် decoration လောက်ထားတာလေးသဘောကျလို့အဲ့လိုဆိုင်လေးလိုက်ထိုင်ဖြစ်တယ်ဟုတ်ဒီရပိုင်းတော့ကြောင်ညာလေးရိုက်ဖြစ်နေဟုတ်တကားကဒီနှစ်ထဲမှာရိုက်မဲ့ဟိုယုံတင်မဲ့ကားတော့နှစ်ကားတော့ရှိတယ်ဟုတ်အဓိကတော့ဟိုနေပူလဲထွက်မှာမဟုတ်ဘူးပေါ့နော်နေတိုင်းပုံမှန်ဟိုမျက်နှာတက်ပြရနဲ့မျက်နှာတက်ပြရချိုးပြရနဲ့ skin care ကိုတိတ်ချလိမ့်နေတက်အစင်ညင်းစီ step by step လိမ့်နေပြီးလို့ရှိရင်ဟိုအပြင်ထွက်ထွက်မထွက်ထက်အဲ sun cream ပေါ့နော် sun cream လေးတွေမျက်နှာမှာလိမ့်ထားပြတယ်အဲ့ဒါတော့ဟို make up မလိမ့်ငင်ဟော shooting ရှိရနေပဲဖြစ်မရှိရနေဖြစ်အဲ့ဒါမျိုးကအခြေခံအဆင့်နေနဲ့ကိုထားပြီးတော့လိမ့်တာဆိုတော့ဟိုပုံမှန်အဲ့လိုမျိုးခရီးဆိုင်ဖြစ်တာပေါ့ဟုတ်ဘယ်လိုပြတာမလဲဆိုတော့ဘယ်လိုနိုင်နေရများသွားဖြစ်လဲတယောက်ထဲဖြတ်သန်းတာများပါတယ်အဒီနှစ်လည်းတယောက်ထဲပါပဲဟုတ်ဒီနှစ်တရားလည်းတယောက်ထဲဘာမှပြောင်းလို့မရှိပါဘူးပြောင်းရသေးဘူးလားဆိုတော့ပြောင်းရလို့ရှိရင်လေအဲ့ဒါတငယ်ချင်းတွေအရန်ခင်တဲ့တငယ်ချင်းတွေရှိတာသူတို့အပြစ်လည်းပါမယ်သူတို့ကရန်ပြောင်းအောင်ထားတဲ့ခါကျတော့ကိုကတယောက်ကိုအဖော်ဆိုတာမလိုတော့ဘူးဖြစ်သွားပါဘောနော်အဖော်တယောက်မလိုတော့ဘူးဖြစ်သွားပြီးတော့တငယ်ချင်းတွေအဲ့သူတို့တွေရန်ပြောင်းအောင်ထားနေတဲ့အတွက်တငယ်ချင်းတွေနဲ့ပဲသွားဖြစ်တယ်အဲ့လိုမျိုးအချိန်ဖြုံးပြတယ်ပေါ့အဲ့လိုဖြစ်သွားတာဟုတ်အရန်ဆိုးတယ်တငယ်ချင်းတွေက single မဟုတ်ဘူးတော်တော်များပြောင်းရလို့ရှိရင်ဒါလေးသက်ရွယ်တော်တော်များတော့အိမ်အောင်ကြတာများအိမ်အောင်တယ်ဒီဒါပေမဲ့ဟိုသူတို့ကလည်းကိုသွားလို့ရှိရင်သူတို့နဲ့သွားမယ်ဆိုလို့ရှိရင်များသွားဖြစ်ကလေးတွေနဲ့တော့သွားရတယ်အဲ့လိုမျိုးပေါ့နော်အဲ့လိုကလေးသူတို့လည်းအိမ်အောင်ရှိရကလေးတွေပဲရှိရဆိုတော့ကလေးတွေနဲ့သွားရတာများတယ်အဲ့ဒါကိုလည်းသဘောကျတယ်ကိုကလည်းကလေးချစ်တဲ့သူဆိုတော့အဲ့လိုမျိုးသွားရတာသဘောကျတယ်ဟိုအဲ့လိုမျိုးအရင်လွတ်လပ်သွားတာမျိုးမဟုတ်ဘဲနဲ့နည်းနည်းအထင်းကိုဟိုဘယ်လိုခေါ်မလဲမိသားစုပုံစံသွားရတာမျိုးဖြစ်နေရောလေအဲ့လိုတငယ်ချင်းမျိုးပေါင်းပြတာဟုတ်ဘယ်လိုဖြတ်တန်းလဲဆိုတော့ shooting ရှိရင်တော့ဒီ commercial ရိုက်ဖြစ်တယ်ကျန်တဲ့ချိန်ကြလို့ရှိရင်တော့ဒီညီမចောင်းတက်တာတို့ပါတော့အဲ့လိုမျိုးပေါ့နော်စာအုပ်ဖတ်တာတွေတခြားလုပ်ပြီးလုပ်ဖြစ်တယ်ဟုတ်အចောင်းကတော့ဟာ master ကတော့ပြီးသွားပြီ MBA ကတော့ပြီးသွားပြီပေါ့နော်နောက်တခြားကိုတက်ချင်တဲ့ဟာလေးလေ့လာချင်တာတွေရှိလို့ရှိရင်အဲ့လိုမျိုးတက်ဖြစ်တယ်ဟုတ်ပညာရေးကိုဟိုပြောရလို့ရှိရင်ငါတခုခုလုံးဝမလို့ပညာသင်တယ်မဟုတ်ဘူးចောင်းတက်တာလူပြောမလဲကိုကိုကိုအမြဲငယ်ွားစီရလို့ခံစားရတယ်အဲ့လိုအဲ့ဒါကြောင့်တခုခုနောက်ဆုံးသင်ရမရှိတော့ language တခုခုသွားသင်တန်းတခုခုတတ်တတ်နေရအဲ့လိုမျိုးလုပ်နေတာဟုတ်အာတငယ်ချင်းအဲ့လိုမျိုးအစ်စ်တွေရတာကြီးလည်းရှိရဲညမဲ့အဲ့လိုညာတော့ပြန်လဲသူတို့ကလည်းအလုပ်တွေနဲ့လာတစ်ဖက်တည်းလာတက်တာဆိုတော့ဒီသင်တန်းတစ်ချိန်လိုက်ပဲပေါ့နော်အဲ့လိုမိတ်ဆွေအစ်စ်တွေပါရရပတ်ဝန်းကျင်အစ်စ်တခုရတယ်အဲ့လိုခံစားရလို့ပါတယ်ဟုတ်ချိန်လုံးချင်တာဆိုလို့ရှိရင်တော့ဒီစီးပွားရေးနဲ့ပတ်သက်တာမျိုးเนาะအပြင်အလုပ်တစ်ခုတော့လုပ်ဖြစ်မယ်ဟုတ်ဘာလို့လုပ်လဲဆိုတာကတော့ဒါလုပ်ဖြစ်မှာပဲဟိုအတီလင်းပြောတာပိုကောင်းမယ်ထင်တယ်ဟုတ်အဓိကစာအုပ်ဖတ်ပြတယ်ပြီးရင်ရုပ်ရှင်ကြည့်ရယ်ပြီးရင်တခုရှိရဒါလေးကအဲ့လိုဇလန်းတွဲတွေပါရယ်ဇလန်းတွဲရမ်းကြိုက်တယ်အဲ့လိုကြည့်ပြတယ်ပေါ့เนาะအဲ့မှာညောသွားပြီဆိုလို့ရှိရင်ကြံတဲ့ဟာဘာမှမသိတော့ဘူးဖုန်းတွေပါရယ်ဆာတငယ်ချင်းတွေဖုန်းဆက်လည်းမကိုင်းတော့ဖုန်းတွေပါအဲ့လိုမျိုးဆိုင်းလန့်လောက်ထားတာတို့အဲ့လိုကတော့ဘာလို့လာလာအဲ့မိုးလဲမိုးချောအဲ့ဇလန်းတွဲဇလန်းမပြီးမချင်းအောင်အဲ့လိုမျိုးစတိုက်ကြည့်တာအဲ့လိုမျိုးအရန် addict ဖြစ်တဲ့ပြည်မှာပါတယ်ဟောဘလို့ကားကြီးလဲဆိုတော့အခုဒီရပိုင်းတော့ဟိုနန်းနွင်းကားကြီးကြည့်ပြန်တယ်အဲ့ကိုရီးယားနန်းနွင်းကားကြီးပေါ့နော်အဲ့ဒါလေးကြည့်ပြန်တယ်ဟုတ်ဘာလို့လဲဆိုတော့ကိုရီးယားမမမရရဒါလေးဒီအနုပညာရဲ့စဝင်လာဖြစ်တဲ့ဟိုစဝင်လာဖြစ်တဲ့အချိန်ပေါ့နော်ဟို RMF ဝင်ပြိုင်ရင်လည်းဟိုဒီထဲကိုရောက်လာပေါ့ဟိုစုရရင်လည်းရောက်လာဆိုတော့အဲ့ RMF မှာစုရပြီးတော့သူတို့ကဒီကိုရီးယားကိုပို့ပေးတဲ့2012မှာပေါ့အာ2012မှာတည်းကဆိုတော့အဲ့တုန်းကလည်းသွားဖြစ်တယ်နောက်ပိုင်းလည်းသွားဖြစ်တယ်ဟုတ်ကွာချားချက်ကတော့အများသူတို့ရုပ်ရှင်တွေပါကြည့်ရင်တော့အများကြီးကွာချားချက်တွေရှိတာပေါ့နော်ဘာလို့လဲဆိုတော့ဟိုသူတို့စီကအမြင့်ပညာရှင်တွေရဲ့ facility ကလည်းအကုန်ပြည့်ရတယ်အများကြီးပဲကွာချားချက်ရှိရဲဒါမဲ့အဲ့လိုမျိုးအပြည့်ရသူသူတို့ရဲ့သူတို့ဒီရလာတဲ့ facility ပေါ်မှာသူတို့စိတ်ဖိစီးမှုတွေလည်းအများကြီးရတယ်ကိုရီးယားပြောရလို့ရှိရင်အဲ့လောက်ထိဟိုလူကောင်းလဲစိတ်ပီစီမှုအလောက်မရဘူးလို့ပြောရမှာပေါ့နော်ဟိုသူတို့ကပုံပြီးစိတ်ပီစီမှုတွေလည်းပူရစီရလို့ထင်တယ်ဟိုအကျိုးမြတ်လဲသူတို့အများကြီးရတယ်အဲ့အတွက်လဲသူတို့ဟိုခံရတာကြီးပေါ့နော်ဝေဖန်မှုတွေအဲ့အရာမျိုးတွေလဲသူတို့အများကြီးရင်ဆိုင်ရတယ်ဟုတ်ဒီနှစ်ထဲမှာဒါလေးအိုက်ထားရဲကားပေါ့နော်ယုံတင်မှုရှိတယ်အဲ့အရာလေးထွက်ရင်လဲအားပေးပါအောင်လို့ပြောချင်ပါတယ်ပြီးတော့ဒါလေးကိုဟိုပါပေါ့မော်ရဘွားတွေကနေပြီးတော့အခုချိန်ထိအားပေးလာတဲ့ပရိသတ်တွေကိုလဲကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင့်ဟုတ်